ီကိစ္စအားလုံးအတွက်ကိုဒေါက်တာကြီးကျမ်းမာနေဖို့လိုရတယ်ဒေါက်တာကြီးကျမ်းမာတယ်အဲ့တော့ကျွန်တော်ကခံမှန်းထားပါတယ်ဒေါက်တာကြီးနဲ့ဒီနှစ်ခေါလောက်မှာတစုတစ်ဖွဲ့သို့မဟုတ်အရေးပါတဲ့ပုံကိုယ်တွေချို့တွေဒီတန်တွေးခွင့်ရမယ်ပုံရှိပါတယ်လာလာရှိတယ်အဲ့တော့တွေးပြီးရင်ဒေါက်တာကြီးကသတင်းစကားတစ်ခုထွက်လာလိမ့်မယ်အဲ့ထွက်လာတဲ့သတင်းစကားအတိုင်းပြီးတွေ့ခင်ဗျာအများကြီးအပြောင်းအလဲတွေဖြစ်လာလိမ့်မယ်စောင့်ကြည့်ပါလူဆိုတော့မှားတာလေအမှားကိုဝန်ခံရတဲ့တတိတည်းရှိရမယ်ကျွန်တော်ကိုထိုးတော့ကျွန်တော်ကြည့်လို့မရဘူးဗျာเนาะအဲ့တော့အစိုးရမကြိုက်ရင်ကျွန်တော်လာဖမ်းလိုက်အစိုးရကလည်းတည်င်းအတူထောက်တာမှန်ရင်အဲ့ဒီအစိုးရတာဝန်ရှိတဲ့လူနှုတ်ထွက်ပါအဲ့ဒီတာဝန်ရှိတဲ့လူအပြစ်ပေးပါဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုကြိုဆိုလိုက်ပါတယ်ကျွန်တော်အခုတစ်ဆက်ပေးချင်တဲ့သတင်းရပါတော့ဒီနေ့တကယ်ပဲဟော့တဲ့သတင်းဖြစ်ပါတယ်နော်ဒါဘာလဲဆိုတော့ဒီမိထီလာမျိုးနဲ့မြင်းတော်ကန်ကျေးရွာနီးမှာတဲ့စစ်ကောင်စီလေးတစည်းပြက်ကြတယ်ဆိုတဲ့သတင်းပေါ့နော်အဲ့ဒါကိုကျွန်တော်ခစ်တက်ကတင်ဆက်ထားတဲ့သတင်းလေးရဲ့နောက်မှာကျွန်တော်တို့ဒီဒေါ်ဆက်စုကြည်နဲ့ပတ်သက်တဲ့သတင်းလေးကြည့်ရဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီလင်းပြက်ကြတဲ့သတင်းတစ်ချက်လောက်တော့ကြည့်လာအောင်နော်မိတ်တီလာမြို့နယ်ကမြင်တော်ကန်ချေးရွာနီးမှာအကြပ်ဖက်စစ်ကောင်စီရဲ့လေရင်တစီးဒီကနေ့မနက်ပိုင်းကပဲပြတ်တယ်ကောင်းနော်လေရင်ပြတ်ကျတဲ့နေရာကိုစစ်တပ်ကပိတ်ဆို့ထားပြီးတော့ဓာတ်ပုံရိုက်ခွင်းဖြတ်တန်းခွင့်တော့မပေးပဲသတင်းအမှောင်ချထားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါရယ်ဒီကနေ့ဇွန်လ22ရက်နေ့မနက်8နာရီဝန်းကျင်လောက်ကပဲမိတ်တီလာမြို့နယ်မြင်တော်ကန်ချေးရွာနီးမှာစစ်ကောင်စီရဲ့လေရင်တစီးပြတ်ကျသွားပြီးတော့အဲဒီလိုလေရင်ပြတ်ကျသွားတာကိုလည်းအနီးနားချေးရွာတွေကမြင်တွေ့ခဲ့ကြတယ်လို့ဆိုပါရယ်အဲဒီနောက်လေရင်ပြတ်ကျတဲ့နေရာကိုစစ်ကောင်စီတပ်ကချက်ချင်းရောက်လာပြီးပိတ်ဆို့ထားလိုက်သလိုပြည်သူတွေကိုဖြတ်တန်းသွားလာခွင့်ဓာတ်ပုံရိုက်ခွင့်တော့မပေးပဲပတ်ပတ်လည်မှာစစ်သားတွေအပြစ်ပိတ်ဆို့ထားပြီးတော့တည်င်းကိုအမှောင်ချထားတယ်လို့လည်းဒေသခံပြည်သူတို့ကပြောထားပါတယ်ရန်ကုန်ခေတ်အနေနဲ့အခုလိုဒီကနေ့မနက်ပိုင်းကမိထီလာမြို့နယ်မြင်းတော်ကန်ကျေးရွာနီးပြတ်ကျသွားတဲ့စစ်ကောင်စီရဲ့လေရင်အမျိုးစားနဲ့ပတ်သက်ပြီးတော့လည်းဆက်လက်စုံစမ်းနေပါတယ်ခင်ဗျကဲတည်င်းကောင်းနော်ပြည်ချတော့မှထွက်လာတယ်နိုင်ငံတော်တန်ခါမဟာနိုင်ကဆရာတော်ဖြစ်တဲ့ဝင်းနေမိတယုံဆရာတော်ဗဒနာမုဏိတာပြီးဝင်တာကိုစစ်တပ်ကပြစ်ခတ်လိုက်လို့ပြန်လည်တော့မူသွားတာကိုစစ်ကောင်စီအထက်ပိုင်းအထိအစကတည်းကသိရှိခဲ့တယ်။ကဲသိသားနော်။ PDF အပေါ်အပြစ်ပုံချသတင်းထုတ်ပြန်ဖို့အကြမ်းဖက်မင်းအွန်လိုင်းပါဝင်ထိတ်ပိုင်းစစ်ဘုတ်ချုပ်တွေကအမိန်ပေးညွှန်ကြားခဲ့တာဖြစ်တယ်လို့နေပြည်တော်စစ်ဘက်သတင်းအရေးမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဇွန်လ19ရက်နေ့ကပဲနိုင်ငံတော်တန်ခါမဟာနိုင်ကဆရာတော်ဖြစ်တဲ့ဝင်းနေမိတယုံဆရာတော်ဗဒနာမုဏိတာပြီးဝင်တာကိုပြန်လို့မူတဲ့အထိစစ်တပ်ကပြတ်တက်လိုက်တာကိုစစ်ကောင်စီရဲ့ထိပ်ပိုင်းခေါင်းဆောင်တွေစီဆရာဖထွေးအုပ်ရဲတပ်ဖွဲ့နဲ့တာသနာရေးဝန်ကြီးဌာနကပါကနဦးလျှို့ဝှက်အစီရင်ခံစာပြီးပေးပို့ခဲ့ကြတယ်ဆိုပါတယ်။အဲ့ဒီအထက်အကြမ်းဖက်စစ်ကောင်ဆောင်မင်းအောင်လှိုင်အပါဝင်စစ်ကောင်စီထိပ်ပိုင်းဗိုလ်ချုပ်တွေအားလုံးကဒီဖြစ်စဉ်ကိုအစကတည်းကတီးခဲ့ကြပြီ။အဲ့ဒီလိုဆရာတော်ကြီးပြန်လို့မူတာကို PDF ကပြစ်ခတ်တယ်ဆိုပြီးတော့အပြစ်ပုံချဖို့ကိုပါမင်းအောင်လှိုင်အပါဝင်ထိပ်ပိုင်းဗိုလ်ချုပ်တွေတိုင်းအမိန်ပေးညွှန်ကြားခဲ့တာဖြစ်တယ်လို့နေပြီးတော့စစ်ပတ်တဲ့ရုံမှာနော်ပြောထားပါလေအဲ့ဒီလိုတွေစစ်ကောင်စီကတည်င်းကိုလိန်လဲထုတ်ပြန်ပြီးတဲ့နောက်မှာပဲဖြစ်စင်မှာပါဝင်ခဲ့တဲ့ကံကံရှင်ကံ30ဆရာတော်ကဖြစ်စင်အမှန်ကိုဖော်ထုတ်လိုက်တဲ့အတွက်စစ်ကောင်စီဘက်ကညင်းလို့မရတော့ပဲအလိန်ပေါ်သွားပြီးတော့အကြံဖတ်ဇော်မင်းထွန်းကပါမနေ့ကညပိုင်းမှာသူတို့စစ်တပ်ကလုံခြုံရေးအရာပြစ်လိုက်တယ်ဆိုပြီးဝန်ခံလိုက်ရတာဖြစ်တယ်လို့လည်းသိရပါလေခင်ဗျ။ကဲတစ်ဖက်မှာတော့ကချင်ပြည်နယ်ကဖားကန်နဲ့မိုးညင်းမြို့နယ်မှာရှိတဲ့အကြံဖတ်စစ်ကောင်စီရဲ့တပ်စခန်း5ခုကိုကဲနောက်တဲ့တဲ့တစ်ခုပေါ့နော်ဆန်စီနဲ့ပတ်သက်တယ်လို့တစ်ချက်ကြည့်လာအောင်နော်တစ်ဖက်မှာတော့မြန်မာတိုင်းနိုင်ငံလုံးကဆန်စီကွက်မှာဆန်စီနှုံတွေကိုလုံးတလုံးကစားနိုင်တယ်လို့ယူဆထားတဲ့လက်ကြီးကုံတွေတွေနဲ့ဆန်ဆက်တွေကိုစစ်ကောင်စီကစီမံချက်နဲ့ဖမ်းဆီးနေတယ်လို့စစ်ကောင်စီပြည်ဒေသရေးသတင်းအရေးမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဇွန်လ21ရက်နေ့ကစပြီးစစ်ကောင်စီကပြည်နယ်နဲ့တိုင်းအားလုံးကိုခေါ်ပြီးတော့ဆန်စီနှုံကစားနိုင်တယ်လို့သူတို့ယူဆထားတဲ့လက်ကြီးကုံတွေတွေနဲ့ဆန်ဆက်တွေကိုဆန်စင်းနှုံတမတ်မှုတွေဆန်အယောင်းဝဲအဝင်းအထွက်တွေဆန်တူလောင်မှုနဲ့စဘာတူလောင်မှုအခြေအနေတွေကိုစစ်ဆေးပြီးတော့သူတို့တမတ်ချက်နဲ့မကန့်ညီတဲ့သူတွေကိုဖမ်းဆီးဓာတ်တွေလုပ်နေတာဖြစ်တယ်လို့စစ်ကောင်စီ PDA သတင်းရှိတာပြောထားပါတယ်။ရွှေပြီးတော့ဆန်နေလာပြီနော်။အဲ့ဒီလိုဆန်ကုံတွေတွေဆန်ဆက်ပိုင်ရှင်တွေကိုခေါ်ယူစစ်ဆေးမှုတွေလုပ်နေတာဟာအကြမ်းဖက်စစ်ကောင်စီရဲ့စားသုံးလုံးစစ်တပ်ထွေအုပ်စီးပွားကူတန်းစားသုံးသူရေးရာဦးစီးဌာနတို့ကအတိတ်ကကင်တွယ်ပြီးလုပ်နေကြတာဖြစ်တယ်လို့လည်းသိရပါတယ်။လက်တော်မှာတော့နောက်ထပ်ဘကိုးတိုင်းပေါင်းတယ်မြို့နယ်ကပြည်စုံအောင်ဆန်ဆက်ပိုင်ရှင်လည်းဖြစ်ဘကိုးတိုင်းဆန်စပါအသိရင်အတွင်ရင်မှုလည်းဖြစ်တဲ့သူဦးထင်ဇော်လှိုင်နဲ့ပြည်မြို့ကစံကုံတဲ့ကိုဇော်ထပ်ပိုင်ဆိုသူတို့ကိုလည်းစစ်တပ်ကမေးမြန်းစရာရှိတယ်ဆိုပြီးလာရောက်ဖမ်းဆီးသွားတယ်လို့သိရပါတယ်ခင်ဗျာ။ကဲနော်။ဖမ်းချင်တိုင်းဖမ်းတယ်။တစ်ဆက်ထဲမှာပဲအကြမ်းဖက်စစ်ကောင်စီကပြည်တွင်းမှာဆန်စည်းနှုံတွေကိုတတ်မှတ်ထုတ်ပြန်လိုက်ပြီးသူတို့တတ်မှတ်တဲ့ဈေးထက်ပိုရောင်းရင်ဖမ်းဆီးအရေးယူမယ်ဆိုပြီးတော့ပါချိန်ချောက်လိုက်တယ်လို့သိရပါတယ်။ကဲ။ဇွန်လ21ရက်နေ့ကပဲ
အချက်ဖက်စကောင်းစီကစံကုန်တွေစံဆက်လုပ်ငန်းရှင်တွေကိုအရေးပေါ်အစည်းအဝေးခေါ်ယူခဲ့ပြီးတဲ့နောက်ဇွန်လ21ရက်နေ့မှာတော့စံကုန်တွေစံဆက်တွေကိုဖမ်းဆီးအရေးယူတာတွေစံဆက်တွေစံကိုတောင်တွေနဲ့ပွဲယုံတွေကိုပါချိတ်ပိတ်တာတွေလုတ်သွားတယ်လို့စံဆက်လုပ်ငန်းရှင်တွေကပြောထားပါတယ်။အဲဒီနောက်မှာပဲအချက်ဖက်စကောင်းစီကစံစည်းနှုန်းကိုပါသတ်မှတ်ထုတ်ပြန်လိုက်ပြီးအနိုင်ဆုံးစံကျန်းစည်းနှုန်းကို24ပြီတအိတ်ငွေကျပ်9000ကနေစတင်သတ်မှတ်လိုက်လို့အမြင့်ဆုံးရွှေဘိုပေါ်စံမွေးတအိတ်ကိုငွေကျပ်3,450ကျပ်သတ်မှတ်ထားတယ်လို့ပြပါတယ်။အဲဒီလိုစစ်ကောင်စီကသတ်မှတ်ထားတဲ့စံစည်းနှုန်းအတိုင်းစံတွေကိုရောင်းချဖို့မြန်မာနိုင်ငံစံစဘာအသင်းချုပ်ကတဆင့်စစ်ကောင်စီကထုတ်ပြန်ထားပြီးသူတို့သတ်မှတ်တဲ့ဈေးနှုန်းထက်ပိုရောင်းရင်တော့ဖမ်းဆီးအရေးယူမယ်ဆိုပြီးတော့ပါချိန်ချောက်ထားတယ်လို့လည်းသိရပါတယ်ခင်ဗျ။ Okay ဒါကတော့ခေတ်ကတင်ပြထားတဲ့သတင်းဖြစ်ပါတယ်နော်။အဲဒီတော့လင်းပြစ်ကြတယ်ဆိုတဲ့သတင်းကတော့ပုံတွေထွက်မလာသေးဘူးနော်။သူတို့တွေကဒီသတင်းမောင်ချကျွန်တော်ဒီနေရာကိုထိန်းထားလို့ပေါ့နော်။အဲတော့ဒါပဲနောက်ပိုင်းကျတော့တက်လာမယ်လို့ယုံကြည်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်တို့တရင်တပုတ်ထပ်ထပ်ပြီးတော့နောက်ကြည့်လာအောင်နော်မန္တလေးတိုင်းမိုးကောင်းမြို့နယ်မှာစစ်ကောင်စီဟာကျက်လင်းရင်အစီနဲ့မနေညာနေပိုင်းကပုတ်ကျဲတိုက်ခိုက်ခဲ့တယ်လို့တိုင်းမျိုးသားလူမျိုးရေးတမတော် TNL ကသတင်းထုတ်ပြန်ထားပါတယ် TNL တမန်င်းစစ်ဒေတာမိုးကောင်းမြို့နယ်အိုးဝိတ်ကျေးရွာမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းတိုက်ခိုက်ခဲ့တာဖြစ်ပြီးအိုးဝိတ်ဖိုးတော်ကြီးကျောင်းနဲ့နေအိတ်တလုံးထိခိုက်ကဒေသခံတဦးထံရခဲ့တယ်လို့ဖော်ပြထားပါတယ်ဇွန်လ19ရက်နေ့ကလည်းမိုးကောင်းမြို့နယ်ဖြူရောင်ကျေးရွာမှာတပ်ဆွဲထားတဲ့စကောင်းစီတပ်ကလက်နက်ကြီးနဲ့ဆလောင်းတောင်အနီးနဲ့ညောင်ကောင်းရွာဘက်ကိုပြစ်ခတ်ခဲ့တယ်လို့ဆိုပါတယ်ရှင်။အနီးနဲ့ကတော့တိမာပဲဗျ။ဒါလေးကိုစုံစမ်းလိုက်တာနဲ့ခင်ဗျာတီးပြီးသားပဲလေ။မှန်တယ်မှားတယ်ဟုတ်လား။ဆရာတော်ကြီးပြောကြတာပါလေတိမာပဲလေ။တိရင်တိုင်းပြည်ကိုပြင်ညာလေရဲရဲရဲပြင်ညာ။ကိုဖြစ်ခဲ့ရင်ဒုက္ခရင်ဒုက္ခရဲ့ကိုမအောင်ဝန်ခံရမယ်။ဝန်ခံရမယ်။လူဆိုတော့မှားတာအမှားကိုဝန်ခံရတဲ့တတိတည်းရှိရမယ်ကျွန်တော်ကိုထိုးတော့ကျွန်တော်ကြည့်လို့မရဘူးဗျာเนาะအဲ့တော့အစိုးရမကြိုက်ရင်ကျွန်တော်လာဖမ်းလိုက်အစိုးရကလည်းတည်င်းအတူထောက်တာမှန်ရင်အဲ့ဒီအစိုးရတာဝန်ရှိတဲ့လူနှုတ်ထွက်ပါအဲ့ဒီတာဝန်ရှိတဲ့လူအပြစ်ပေးပါအဲ့တော့အစိုးရကလည်းဟုတ်လားအစိုးရအကြီးကဲကလည်းတောင်းပန်ပါတန်ခါတူမာမင်းပြစ်ခတ်တယ်မာမင်းပြစ်ခတ်တာတောင်းပန်ရမယ်လုံးဝဆရာတော်ကြီးကပြန်လုံတော်မူပါပြီပြန်မရတော့ဘူးဆရာတော်ရစ်တက်ပြန်မရှင်တော့ဘူးစစ်ကောင်စီလုံမန်းအားလုံးအတိပိသားပေါ့နော်အဲ့တော့မနေ့ကလည်းဘုဇုစော်မင်းထွန်းကအဝင်ခန္ဓာလိုလိုဝင်ခန္ဓာလိုလိုနဲ့တော့တစ်ပြက်တော့ဝင်ခံသွားတယ်ပေါ့နော်ဒါပေမဲ့သူတို့ဆက်ပြီးတော့စုံစားအောင်မယ်ဆိုပြီးမှပြောထားတယ်ပေါ့နော်ဘယ်လိုမျိုးတွေထပ်ပြီးတော့လိန်ချောင်းမလို့ဆိုကျွန်တော်ကြည့်ကြတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ဆုံးပါတော့ဒီကြုံရင်းပြောထားရပေါ့နော်ဒေါ်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းလေးရယ်သူတို့နိုင်ငံတော်ဒီမအားလာရဲ့အကြီးကဲတွေပေါ့နော်အပြောင်းရွှေ့ဖြစ်နိုင်မဲ့အလားအလာလေးမြင်ရတဲ့သဘောလေးတွေ့ရတယ်ပေါ့နော်အဲ့တော့သူပါပြောထားတဲ့ချက်လောက်ကြည့်လာအောင်နော်ဒေါ်ဆန်းစုကြည်နေကောင်းပါတယ်တဲ့ဟိုတည့်ရတော့ချမရေးကောင်းတယ်ပြီးအရင်ကသူတို့စီစဉ်ပေးထားတဲ့နေရာမှာဒေါ်ဆန်းစုကြည်ကောင်းကောင်းပေါ့ရှိနေတယ်ဆိုတာမျိုးကိုဗိုလ်ချုပ်စောမင်းတုံးကပြန်ဖြေတယ်တဲ့ပြန်ဖြေတယ်ဆိုပြီး AFP ကဖော်ပြတယ်အဲ့တော့ဒေါ်ဆန်းစုကြည်ချမရေးကောင်းကောင်းပေါ့ရှိပါတယ်တဲ့ဆိုတော့ဒါဗိုလ်ချုပ်စောမင်းဖြေတာကျွန်တော်တို့တည့်ရတဲ့လောက်ကလည်းဒေါ်ဆန်းစုကြည်ကျန်ကျန်မှာကောင်းကောင်းပေါ့ရှိတယ်အချင်းထောင်ထဲမှာအေးအေးဆေးဆေးပြောပြောရှင်းရှင်းပဲပြောပြောရှင်းတော့ဘယ်လိုမှလည်းကောင်းကောင်းပေါ့ပေါ့နော်အေးအေးဆေးဆေးပဲပြီးရင်ဘာသာရှိလို့ဒေါ်ဆန်းစုကြည်တို့အပိုဆုလေးထပ်ပြောပါမယ်။နော်ဥဝင်းမြင့်လည်းကောင်းကောင်းမော်ရှိပါတယ်။ဥဝင်းထိန်လည်းကောင်းကောင်းမော်ရှိပါတယ်။ဥဝင်းထိန်ကကောင်းကောင်းမော်ရှိတာမှမှာပါလေ။ထောင်ထဲမှာအခောက်ဆွဲဆံပြုတ်နဲ့ငပုတ်ချောင်းနဲ့ကောင်းကောင်းတွယ်နေလို့ကြားတယ်။ဆံပြုတ်နဲ့ငပုတ်ချောင်းနဲ့ကောင်းကောင်းတွယ်နေလို့ကြားတယ်။အဲ့လိုတွယ်လို့သူ့ဘော်ဓာရီအောင်ပြောတယ်။ငမြန်ရှောမယ်ထင်နေတယ်ခင်ဗျာစွတ်မလုံးလဲဆိုတာမျိုးစာနဲ့အပြန်လည်းပြောကြတယ်။ပြီးတော့ဥဝင်းထိန်နဲ့သူဝင်းမနဲ့စာနဲ့အပြန်လည်းတော့ဆက်သွယ်မှုရှိနေပါတယ်ခင်ဗျာ။အဲ့တော့ဟိုမှာဆံပြုတ်နဲ့ငပုတ်ချောင်းတော့တွယ်နေတဲ့တွယ်နိုင်နေတဲ့အဆင့်ဆိုတာစဉ်းစားကြည့်ပါဗျာ။တွေးတိုးတဲ့အဆဆံတော့တွယ်တဲ့လူဆိုတော့ကျန်တာပြောမနေနဲ့ပေါ့နော်အဲ့တော့ဦးဝင်းထိန်လည်းကျမကြီးကောင်းပါတယ်ဦးဝင်းမြန်လည်းသူ့ဇနီးနဲ့ပြန်လာသူတို့ဟိုဆက်သွယ်ရှိကြတယ်လို့လည်းချမ်းမြင်သိရပါတယ်ဒေါန်ဆန်းသူကြီးကလည်းသူ့ကောင်းမော်ထဲမှာရှိတယ်လို့သိပါသိရပါတယ်အဲ့တော့ခင်ဗျားဆိုရင်လည်းဒေါန်ဆန်းသူကြီးလည်းကျမ်းမှာရှိပါတယ်ပို့ပြီးအပေါ်ဆုအနေနဲ့ဦးဝင်းမြန်ရောဦးဝင်းထိန်ရောကောင်းမော်ရှိပါတယ်နောက်တစ်ခုကဟိုဒေါန်ဆန်းသူကြီးကဒေါန်ဆန်းသူကြီးရဲ့ကျမ်းမကြီးကိုကြတော့တော်တော်လေးနာဆကကအာယုံဆိုင်ပြီးဂရုစိုက်နေပါတယ်လို့သိရတယ်ဂရုစိုက်တာမှာတော်တော်ပြီးစိုက်တယ်လို့သိရတယ်ပြောရရင်များဟိုဂရုစိုက်တာမှာခုတ်ပတ်တော်လွန်သေးလို့ပြောပါဘာလို့ဆိုတော့ဒေါ်ဆန်းစစ်ကြီးရဲ့ကျမ်းမာယူဂရုစိုက်ထားရမယ်ဆိုတော့သူတို့နားလေတယ်ဘာလို့ဆိုနိုင်ငံတကာအဖွဲ့အစည်းတိုင်းမှာဒေါ်ဆန်းစစ်ကြီးတွေ့ခွင့်ရဖို့တောင်းဆိုနေတဲ့ကိစ္စရှိတယ်ဒေါ်ဆန်းစစ်ကြီးတွေ့ခွင့်ရဖို့အဖွဲ့အစည်းမျိုးစုံကတင်ပြတောင်းဆိုနေတာရှိတယ်ဒေါ်ဆန်းစစ်ကြီးရဲ့သတင်းစကားတစ်ခုခုကိုစောင့်စားနေတဲ့လူများစွာလည်းရှိတယ်အဲ့တော့ဒီကိစ္စအားလုံးအတွက်ကိုဒေါ်ဆန်းစစ်ကြီးကျမ်းမာနေဖို့လိုရတယ်ဒေါ်ဆန်းစစ်ကြီးကျမ်းမာတယ်အဲ့တော့ကျွန်တော်ကခံမှန်းထားပါတယ်ဒေါ်ဆန်းစစ်ကြီးနဲ့ဒီနှစ်ခေါလောက်မှာတစုတစ်ဖွဲ့သို့မဟုတ်ရေးပါတဲ့ပုံကိုယ်တွေချို့တွေဒီတန်တွေးခွင့်ရမယ့်ပုံရှိပါတယ်လာလာရှိတယ်အဲ့တော့တွေးပြီးရင်ဒေါ်ဆန်းစုကြည်ကသတင်းစကားတစ်ခုထွက်လာလိမ့်မယ်အဲ့ထွက်လာတဲ့သတင်းစကားအတိုင်းပြီးတွေ့ခင်ဗျာအများကြီးအပြောင်းအလဲတွေဖြစ်လာလိမ့်မယ်စောင့်ကြည့်ပါကဲနော်ဒေါ်ဆန်းစုကြည်နဲ့တွေ့မဲ့ခါလေးသူတို့အရှိမို့တိပြောနေကြရပါနော်
အဲ့လိုပဲကျွန်တော်တို့မြင်တယ်ကျွန်တော်တို့ကျွန်တော်တို့ခံမှန်းတာဒါခံမှန်းတာအဲ့လိုဖြစ်လာလိမ့်မယ်မြင်တယ်အဲ့အဲ့အချိန်ကျမှမမီသားတို့မပါဘူးမမီရလုံးလို့မရတော့ဘူးနော်ကိုကကိုသာကြည့်တယ်အဲ့ဒါဒေါ်သတိကြီးကိုယ်တိုင်ဘင်းလေးကျွန်တော်ဟုတ်ရင်ပြောဦးပါဒေါ်သတိကြီးကိုယ်တိုင်နတ်ဆာကန်နဲ့ပူပေါင်းပြီးတော့ဆောင်ရွက်နေသလားလို့မေးရင်ပူပေါင်းဆောင်ရွက်နေပါတယ်လို့တော့ပြောရမှာလို့တော့ဖြစ်နေပြီလို့ပဲကျွန်တော်တို့အချမ်းချင်းပြောချင်တယ်တချို့ကိစ္စတွေကကျတော့ကျွန်တော်တို့ထင်သားဆိုနိုင်ငံရေးဆိုတာမရွှေ့ရှင်းဘူးဗျာနော်အဲ့တော့ဘာဖြစ်လဲဆိုတော့ဟိုနိုင်ငံရေးမှာတဲ့နော်ရွှေဟောင်းကြွေချင်းကြောင့်ရင်ရွက်တဲ့ဝေချင်းကြောင့်ရွက်ဟောင်းတွေကြွေကိုကြွေပေးရတယ်လေအခုတော့ကျွန်တော်မြန်မာနိုင်ငံရဲ့နိုင်ငံရေးမှာနိုင်ငံရေးရွက်ဟောင်းကြွေချင်းရောက်သွားပါပြီမြန်မာနိုင်ငံနိုင်ငံရဲ့နိုင်ငံရေးရွက်ဟောင်းကြွေချင်းရောက်ခဲ့ပါပြီအဲဒါကြောင့်ရွက်ဟောင်းတွေကြွေသွားလို့မကြခင်မှာရွက်တွေဝေလာပါလိမ့်မယ်လို့ကျွန်တော်မြင်တယ်ဘာလို့ဆိုရွက်ဟောင်းကြွေဖို့အချိန်ကာလကရောက်ခဲ့ပြီဆိုတာဘာကြောင့်လဲဆိုတော့လူတွေရဲ့အသက်အရွယ်အခြေအနေအချိန်ကာလအားလုံးပေါက်ဆက်တဲ့ကရွက်ဟောင်းကြွေရမယ့်ကာလပါအဲတော့မြန်မာနိုင်ငံရဲ့ကံကြမ္မာမြန်မာနိုင်ငံရဲ့အနေအထားကဘာတော့တူလို့ဆိုတော့နိုင်ငံရေးရွက်ဟောင်းကြွေချင်းရောက်ပြီစီးပွားရေးရွှေဟောင်းကြွေချင်းရောက်သွားပြီဒီလိုပဲလူမှုရေးလူမှုရေးကြီးမှုလည်းရွှေဟောင်းကြွေချင်းရောက်ခဲ့ပါလေအဲ့တော့ဘာပဲပြောနိုင်ငံစီးပွားရေးဒီနေ့ဒီလူမှုရေးကြီးမှုအထွေထွေအားလုံးဟာရွှေဟောင်းကြွေချင်းကိုရောက်လာတာဖြစ်တဲ့အတွက်အခုခဏရွတ်တန်ကြည့်ရတဲ့ထဲကတချို့တွေကရွတ်တစ်တွေဖြစ်နိုင်ပါတယ်အဲ့တော့တချို့ရွတ်တစ်လေးတွေကဘလောက်ထိ fresh ဖြစ်ပြီးတော့ဘလောက်ထိလန်းဆန်းတက်ကြွပြီးဘလောက်ထိအမျှော်မြင်ကြီးကြီးနဲ့လောက်တက်တယ်လဲဆိုတာပေါ့မူတည်ပြီးတိုက်ပြီးအနာဂတ်ကနောက်ဆယ်စုနှစ်များသောမှာကဲဒါကတော့ကျွန်တော်မြင်ပြီးလို့ဖြစ်ပါတယ်เนาะအဲ့တော့ဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့သတင်းတက်တက်လေးထွက်လာတွေ့ရတယ်ပေါ့เนาะဒါပေမဲ့ဒါတွေကတော့ပြောလို့တော့မရသေးဘူးเนาะဒါပေမဲ့သူရဲ့ဒါနောက်ဆုံးထုတ်ကွက်ပေါ့เนาะနောက်ဆုံးဖိတ်ချက်ပေါ့เนาะဒါပေမဲ့လည်းဒီပြည်သူတွေကတော့ဘယ်တော့မှနောက်မဆုတ်ဘူးဆိုတာတွေ့ရတယ်ပေါ့เนาะအဲ့တော့ဒေါ်ဆန်းစုကြည်ဘယ်လိုပဲလာလာပေါ့เนาะဒီအချိန်တွေကတော့ရိုင်းကြီးပြောင်းလဲတော့မှာမဟုတ်ပါဘူးเนาะဟုတ်ကဲ့သတင်းပြီးလို့လေးရတယ်လောက်ပါမယ်เนาะစာဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ